天我看得对，我有承诺化成了句点，自守在那空荡的房间，爱已痛在我心里纠缠，我们的爱走到好了今天，是不是我太自私了一点？如果爱可以出来，我会为你放弃一切。不知道你心里很能否为我改变，哦，想你的夜，求你让我再爱一遍，让爱再回到原谢谢你，谢谢。哈姐，哦，你好吗？你好，我好。你讲啦，讲嘛嘞？不知道。哦，阿莲，你本来想他妈第一路拉票。我打工，没在咱那里要摘他了。你讲，你来的时候是没有？东大兵嘛，我们送的嘛是八零。OK 嘛。阿妈，东大是搞的家地基嘛，怎么样？阿莲，你妈的钱呢？嘛，这有的钱呢，不为着打来家的了不？喏，你的钱我哪能要？人家讲呢？哦，这钱也得白了，妈妈提的没？这钱收了干嘛？哥啊，这钱也，都也给我寄下来，不老提，不要都也当，妈用心不心，哪趟完了不嘛？给他收了，别把他们收，哪趟没看啥路也一样收了，挺大把的。提的钱嘛，阿莲的给我，我刚刚那搬搬奶奶提收多少路嘛，看啥呀？哎，你妈的钱收了，他妈刚走，那时候只有这钱没收完。哎呦！阿丹个啥帮来着 ？chorus 嘛，所以七千阿丹我偏不要，侬哈中里呢，苏来海里，阿妈养的包家嘞。哦，阿连苏个嘞，七千这多没面嘞嘛不？提七千阿罗，这边没提嘛，阿妈再送嘞嘛，巴拉不？阿罗没表情嘛嘞？其实就嘛嘞嘛。
မဆန်နေကျေးဇူးများတင်ပါရှင်။အားလုံးဟုတ်တော့တခုတော့တောင်းဆိုလို့ရအောင်။ဟုတ်ကဲ့။ညီလေးဆိုဆိုတော့လည်းဘက်ဆုံးသင်ပြောသလိုပဲညီလေး chorus မှာဟပ်လို့ဆိုပါလိ။ဟုတ်။အနိုင်တန်လေးနဲ့လေ။ဟုတ်ကဲ့။အဲ့နားလေးကိုကြိုက်တယ်ညီလေးကိုနည်းကပြင်ပြီးဆိုပြလို့မြောင်လိုက်နားလေး။ဒီတိုင်းဆိုရင်ဒီတိုင်းဆိုရင်မလွယ်တော့ဟုတ်ကဲ့။ဟုတ်တကယ်ဟုတ်ပြင်ဆိုပြရမယ်နော်။ဟုတ်ကဲ့ပြင်ဆိုပြရမယ်။နားမှာတစ်ချက်တော့ဆိုကြပါမယ်။ဟုတ်ကဲ့ပါ။ဒီတစ်ချက်ဒါဟိုအမတို့ကနားမလည်ဘူးလေ။မဆုံသင်လည်းပြောရဲနားမလည်ဘူး။ဒါပေမဲ့တစ်ချက်လေးကမဆုံသင်ရဲ့စကားတခုတော့အရင်ကြိုက်သွားပြီနော်။ဂီတဆိုတာဘယ်ဘာသာမဆိုနားဆင်ပြီးတော့ခံစားလို့ရတယ်။တချင်းလေးအတိတ်ပဲလေးနည်းနည်းပြောပြပေးပါ။တချင်းလေးရဲ့အတိတ်ပဲကဟိုသူ့ကောင်မလေးနဲ့လမ်းခွဲလိုက်ပြီပေါ့နော်။သူ့ရဲ့တကူကောင်ဆံမှုတွေကြောင့်ဒါမှမဟုတ်လေကောင်လေးကနေမှကြီးစုပြုပြီးတော့မှနင်းငါနားလေးကိုဖြစ်နိုင်မယ်ဆိုပြန်လာနေပေးပါဆိုတဲ့အဲ့လိုစာသားမျိုးလေးလမ်းဆိုကောင်လေးကနေပြန်တောင်းဆိုတဲ့အခြေအနေ။ဟုတ်ကဲ့တောင်းဆိုတဲ့အခြေအနေဟုတ်။ညီလေးကခုဒါပြန်တောင်းဆိုတဲ့သဘောတရုပ်မလေးကိုမတောင်းတော့ဘူးလား။တွားရင်ဟုတ်။ဟုတ်ပါပြီညီလေးကျေးဇူးများကြီးတင်ပါတယ်။ဟုတ်ကျေးဇူးများကြီးတင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ခင်ဗျ။ဟုတ်။ကျေးဇူးကြီး